မင်္ဂလာပါရှင့်နိုင်ငံတကာမြန်မာသတင်း PNI ရဲ့ဒီဇင်ဘာလ16ရက်နေ့အထက်လွှဲအစီအစဉ်လေးကိုစတင်နေပါပြီဒီစီဇန်ကတော့တိုင်းသာဒေတာရီဒ်ကသတင်းတွေတိုင်းသာတွေရဲ့အထက်နဲ့အမြင့်တွေကိုစူးစစ်တင်ဆက်ထားတာဖြစ်ပါတယ်နိုင်စင်မြန်မာဆန်တော်ချိန်ညနေ9:45မိနစ်ကနေ9:40ခွဲထိလိုင်းတူ16မီတာ19.3မီဂါဟတ်ဇ်မှာအံယူနှားထားလိုက်ရတယ်ကျမအာမီပါ သတင်းတွေတည်းမှာတော့ကရင်ပြည်နယ်၊ KNU တပ်မဟာ9နှင့်ဤထဲမှာစစ်ကောင်စီရဲ့မဆုတ်တန်းခံစစ်တပ်စခန်းတစ်ခုကိုကရင်နဲ့ Greenie တော်လိုင်းရေးတပ်ပေါင်းစုတွေကအပိဓာတ်တိုက်ခိုက်သိမ်းပိုက်ရရှိခဲ့ပါရတယ်။ကချင်နဲ့သကိုင်းအဆက်၊ကတာမျိုးနယ်မှာအပိဓုကာကွယ်ရေးတပ်ဖွဲ့သတင်းတော်ဝန်ခံတရားအပအဝင်၃ယောက်ကိုစစ်ကောင်စီကတဖျက်ခဲ့ပါရတယ်။ တဲ့င်းနွားတွေတည်းမှာတော့မိုးသက်လေပြင်းကြပြီးမိုးသီးတွေကြာခဲ့တဲ့တနင်္ဆက်ဆောင်စခန်းမှာဗာလိုအပ်ချက်တွေရှိနေပါတည်းလေရှမ်ပီနဲတောင်ပိုင်းအင်းလေးဒေသကပြူစောတီနှစ်ယောက်ကိုတော်လိုင်းရဲတပ်ဖွဲ့တွေကဗာလို့ပြတ်ခတ်ရှင်းလင်းလိုက်တာလဲဆိုတာနဲ့ကရင်အမျိုးသားအစည်းအရုံးရဲ့ဥက္ကဋ္ဌဘဒုစိုးခွေထူးဝင်းကကရင်ပြည်သူတွေကိုကရင်လို့ပြောတဲ့မိန့်ခွန်းနဲ့မှာဗာတွေပြောဆိုခဲ့တယ်လဲဆိုတာတွေကိုနားဆင်ရဖို့ရှိပါတယ်အခုတော့သတင်းတွေကိုကျွန်မနဲ့အတူဆိုင်းမိုင်းကနေတင်ဆက်ပြသပါမှာရှင် ကယင်ပ <S ess> ြည်နယ်ကရင်ယွတပ်မဟာ9နဲ့မြန်မာစစ်ကောင်စီတိုက်ရင်အတရာကျော်ရှိတဲ့ point 639မစုတ်တန်းခံစစ်စခန်းထ í ထဖဲထားမုံးလိုကျစခန်းကိုကယင်နဲ့ကရင်နီဒေါ်လာရေးပူပေါင်းတပ်ဖွဲ့ရောကအပြည့်တက်တိုက်ခိုက်ဒိမ့်ပလိုက်ရတယ်လို့ Force for Federal Democracy FFT ကထုတ်ပြန်ပါတယ် မနေကနေ့လေတနင်္ဂနွေခါကစစ်ကောင်စီတိုက်ရည်ထိထပဲထားမြို့လူကျုစခန်းကို KNL နဲ့ கிர ီနီတော်လိုင်းရဲတပ်ပေါင်းစုတို့ကအပြစ်တက်တဲ့ခိုက်ဒိမ့်ပိုင်နိုင်ခဲ့တာဖြစ်ပြီးအဲ့ဒီစခန်းဟာစစ်ကောင်စီတပ်ကနေပေါင်း30နီပါအခိုင်မာတတ်ဆွဲပြီးတော့ခြေကုတ်ယူထားတဲ့စခန်းကြီးတစ်ခုဖြစ်တယ်လို့ထုတ်ပြန်ချက်မှာပါရှိပါတယ် စစ်ကောင်စီတပ်တရ20ခန်းနဲ့ကွန်ကရစ်ကတုတ်ချင်းကြီးငယ်30ချော့အခိုင်မတ်တပ်ဆဲထားပြီးခြေကုပ်ရယူထားတဲ့စခန်းဖြစ်တဲ့အတွေ့တိုက်ပွဲအလွန်ပြင်းထန်ပြီးတော့တော်လိုင်းရေပူပေါင်းတပ်ဖွဲ့ကနှစ်ကြိမ်တိုင်တိုင်ထိုးစစ်ဆင်တိုက်ခိုက်ခဲ့ရတယ်လို့လည်းထုတ်ပြန်ထားပါတယ်တိုက်ပွဲဖြစ်ပွားနေချိန်မှာလည်းစစ်ကောင်စီတပ်ဘက်ကရဟရင်တွေနဲ့ဆလင်နာပစ္စည်းတွေလာရောက်ချပေးတာတွေတိုက်လေရင်တွေနဲ့ပစ်ခတ်တိုက်ခိုက်တာတွေအကြိမ်ကြိမ်လှုပ်ဆောင်နေတဲ့ကြားကတိုက်ခိုက်တိမ်ပိုင်နိုင်ခဲ့တာဖြစ်ပါတယ် ကချင်စိုင်းနယ်ဆက်ကတာမျိုးနယ်မှာပိသူကွယ်ရေးတက်ဖွဲ့တရင်တအဝင်ခံတယောက်အပါဝင်၃ယောက်ကိုစစ်ကောင်စီတပ်ကတက်ဖြတ်ခဲ့တယ်လို့ပိသူအုပ်ချုပ်ရေးအဖွဲ့ကပြောပါတယ်ဒီဇင်ဘာလ16ရက်နေ့ကကတာမျိုးနယ်ငါးမိုင်လောက်အကွာကပေးမလွတ်ရွာကိုစစ်ကောင်စီတပ်ကဝင်ရောက်စီးနင်းတဲ့အချိန်တက်ဖြတ်ခံခဲ့ရတယ်လို့ကတာမျိုးနယ်ပိသူအုပ်ချုပ်ရေးအဖွဲ့တာဝန်ရှိသူတယောက်ကပြောပါတယ်တက်ဖြတ်ခံလိုက်ရတဲ့သူတွေဟာအသက်၄၀ဝန်းကျင်အရွယ်ကတာမျိုးနယ်ပကဖတရင်တအဝင်ခံကိုပရန်ချ် အောင်အင်ရှင်ဖြစ်သူအသက်40အရွယ်ကိုပေါောင့်မိုင်နဲ့အသက်30ဝန်းကျင်အရွယ်ရှိတဲ့ထောက်ဖို့တက်ဖွဲ့ဝင်ကိုဂျက်လီဆိုတဲ့သူတို့ဖြစ်ကြပါတယ်။ဒါကချင်းပြည်နယ်နယ်စကိုင်းတိုင်းနယ်စတောလိုင်းယားစုတွေတိုက်ခိုက်တင်းပိုက်ထားတဲ့အင်းတော်မြို့နယ်မော်လူးမြို့ကိုပြည်သူ့အုပ်ချုပ်ရေးစနစ်စတင်နေပြီလို့ပြည်သူ့အုပ်ချုပ်ရေးအဖွဲ့ကပြောပါတယ်။ ကျင်းလုလာယေတပ်မတော် KIA ចောင်းတတ်မတော် ABSDF ਨੇ IndoPDF တွေကဒီဇင်ဘာ23ရက်နေ့မှာမော်လူးမြောက်ကိုတိမ့်ပိုက်ပြီးတဲ့နောက်ဒီဇင်ဘာ25ရက်နေ့ကစပြီးပြည်ထောင်စုရစနစ်စတင်လဲပတ်နေပြီလို့ Indo မြို့နယ်ပြည်ထောင်စုရဖွယ်ပအဖတာဝန်ရှိသူသူက KNG ကိုပြောပါတယ်မော်လူးမြောက်ကိုပြည်ထောင်စုရစနစ်စတင်စတင်အုပ်ချုပ်ဖို့အတွက် KIA EBS dia in.pdf indomune pakap paapha sa de tet san ya phwae si re tway song sweinwe bi cha mak khe de phwae si poun dai au chouk twa mel lo le so ba de bi tu au chouk ye sa ne tet yauk de kala dwin sit kaun si tat pakat tho sit sin tai khai mu re ko yin sain nai phu oe twae tet san ya phwae si re ga taan wen yu saung ywet twa ma phit de lo le so ba de ချင်းပြည်နယ်မြောက်ပိုင်းဖလမ်တီတိန်ကနေကလေးမျိုးကိုစစ်မက်ကားတွေအတွက်သုံးရက်လမ်းပွင့်ပေးထားတယ်လို့ CDF CDM CN ကဒီစက်ဘာလ19ရက်နေ့မနေ့ကပဲထုတ်ပြန်ထားပါတယ်။ကလေးမျိုးကလည်းချင်းပြည်နယ်မြောက်ပိုင်းဖလမ်တီတိန်ဘက်ကတပ်မက်ကားတွေကိုတော့ခွင့်မပြုသေးဘူးလို့လည်းထုတ်ပြန်ထားပါတယ်။ကလေးမျိုးကလည်းချင်းပြည်နယ်မြောက်ပိုင်းနဲ့အိန္ဒိယနိုင်ငံနယ်စပ်တွေအထိအကြီးအကဲသွားလာလို့ရတဲ့ဖလမ်တီတိန်တိုင်းရင်းကာလမကြီးကိုနိုဝင်ဘာလ29ရက်နေ့ကစလို့ လုံးကြုံရဲ့အချိန်၄ညောက်ပိတ်ထားခဲ့တာဖြစ်ပါလေကလီလမ်းမကြီးပိတ်ထားတာရဲကြလာတာနဲ့အများချင်းပြည်နယ်ကနေကလီမျိုးကိုပြန်လာမဲ့ကအစီးရေကတော့ရာနဲ့ချီပိတ်မိနေခဲ့တလို့ဒီသားတချို့မှာလဲစာသားဂုံတွေပြက်လက်တာတွေအဖြစ်ဖြစ်ခဲ့ပါဗျာအခုနားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ် ဒီစီစဉ်ကိုတော့နေ့စဉ်မြန်မာဆန်တော်ချိန်9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။ ဆက်ပြီးတော့တရင်တော်တွေကိုတင်ဆက်ပြီးသွားပါပါမိုသတ်လီပြင်းနဲ့မိုသီးရွာတမှုတွေကြောင်းပျက်စီးသွားတဲ့တနိုင်းဆက်ရှောင်းစခန်းကနေအိမ်တွေပြုတ်ပြင်ဖို့အကူအညီတွေလိုအပ်နေတယ်လို့ဆိုကြပါဗါရအသေးစိတ်ကိုတော့ကြချင်းတရင်ဌာနကတွဲဆက်အောင်ကတရင်ပေးဖို့ထားပါရရှင်ကြချင်းပြင်းတဲ့တနိုင်းမြို့အစင်ဂျူးဆက်ဆက်ရှောင်းစခန်းမှာရှိတဲ့အိမ်တိုင်းလိုလိုမှာအင်ကောင်မိုးတွေထိခိုက်ပျက်စီးတာတွေရှိခဲ့တဲ့အတွက်ပြန်လည်ပြုပြင်ဖို့လိုအပ်နေတယ်လို့ဆက်ရှောင်းကပြောကြားပါဗါရ ဒီဟရေဒီသမဆသုံးရညတနိုင်းမျိုးမှာမူတက်လီပြေလို့ကြာပြီအချိန်တနိုင်းီခန့်ကြာမူတီအစမပြတ်ကြတဲ့အတွက်စစ်ရှောင်းစကန်သေးကအင်ခေါမိုးတွေပျက်စီးသွားတယ်လို့စစ်ရှောင်းသူအကခန်ဂျီကိုပြောပါဗျာအိုးယောဆံတအိမ်ိုင်းလူလူခေါမိုးတွေအကုန်ပေါက်သွားတယ်အဲ့ဒါအကြောင်းမလို့ကျွန်တော်တို့တော့ဘယ်လိုလုပ်ရမလဲမသိဘူးအိယာနဲ့ဆံစဘာတွေအကုန်ရေဆိုးသွားတယ်နေလို့တောင်အစမပြေတော့ဘူးဇကာပေါက်တွေလိုဖြစ်နေပြီးတော့အကုန်လဲလိုက်ရတော့မယ်လို့ထင်တာပဲ ပ <OR> hmm ြီးတ hey, ော့အခုလိုဖြစ်သွားတော့အကူညီရရလို့ရှိရင်ဂျေဇူးတင်မိပါပဲ။ဆောင်းလဲရောက်နေပြီပြီးတော့နောက်တစ်ခေါက်မိုးပြန်ရရင်လည်းပြန်ပြီးဒုက္ခရောက်နိုင်တယ်။ဆစ်ဆောင်စကမရှိရရင်ကိုငီးပါခေါင်းမိုးပြစီသွားပြီမဲ့လက်ရှိချိန်ထိအကူအညီထောက်ပံ့မှုမရသေးဘူးလို့သူကဆက်ပြောပါတယ်။ဆစ်ဆောင်တွေအနေနဲ့အလို့ရှင်ရှိရင်အရန်ခက်ခဲမှာဖြစ်တဲ့အတွက်ကြောင့်ပြစီသွားတဲ့ခေါင်းမိုးတွေလဲလေဖို့အတွက် ဖေးစီအနေနဲ့ဖြစ်ဖြစ်ပြီသူတွေအနေနဲ့ဖြစ်ဖြစ်ပါဝင်ကူညီစီလိုရလို့တောင်းဆိုထားပါဗျာဒါအပြင်ကုံစင်းလုံးမြင့်တက်နေတဲ့အပြင်ရတုသူဖောက်ပြန်နေတာကြောင့်အဖက်ဖက်ကနေကကဲခွင့်မျိုးစုံကြုံတွေ့နေရတယ်လို့စစ်ဆောင်အမျိုးသမီးတယောက်ကခြံကြီးကိုပြောပါဗျာခုဒီပမောကကုံစင်းလုံးတွေလည်းပြတ်မြင့်လာတဲ့အပြင်ကိုခုလိုအင်္ခောင်မိုးတွေလည်းပြစီတော့နီပူတဲ့ချိန်မှာတော့မစိုးရင်ပါဘူးဒါပေမဲ့ မိုးရ <lider> ွာတဲ့အချိန်ဘလို့ပြန်လို့ရမလဲဆိုတော့ကိုစိုးရင်နေပါပေါ့အဲ့ဒါမျိုးမကတတ်ဘူးသမီးဟင်းချက်စားတဲ့မီးဖိုချောင်ထဲမှာလည်းအပေါက်တွေဖြစ်နေတော့မိုးရွာမှာကိုစိုးတယ်။ကိုတို့ဖြစ်တာကကျမတို့မိသားစုပဲမဟုတ်ပါဘူးလေတချို့ဆိုအတက်ကြီးရွယ်အိုတွေပဲနေတဲ့အိမ်နဲ့ကလေးတွေပဲနေတဲ့အိမ်တွေတောင်ရှိသေးတယ်။အဲ့ဒါကြောင့်မလို့အခုညပေးလာခရင်လဲအိမ်ခေါင်းမိုးတွေကိုပဲဖာပေးတာမျိုးမဟုတ်ပဲအစ်တလဲပေးတာမျိုးတွေကိုညပေးဖို့တောင်းဆိုချင်တယ် ကု ja. re re. Hence, ံစဉ့်တော်တွင်မြင့်တက်နေတဲ့အခါစာဝတ်နေရေကုန်အနိုင်နိုင်ဖြစ်ရှိနေရတဲ့ဆစ်ဆောင်ပြည်သူတွေအနေနဲ့ကိုထူကိုထပြန်နေပြုတ်ပြဖို့မလိုရတာကြောင့်ကိုငြိပေးစီလိုရလေလို့သူကဆပြောပါတယ်။အခုလိုကိုစဉ့်တော်အဆမတန်မြင့်တက်နေတာကြောင့်မိဘတွေအနေနဲ့ကျောင်းပညာရေးထက်စာဝတ်နေရေဖက်ကောအနိုင်နိုင်အားစိုက်ထုတ်နေရတဲ့အတွက်ပညာရေးရပ်နားလိုက်ရတဲ့ကျောင်းသူကျောင်းသားတော်တော်များလည်းရှိရလို့ပြောပါတယ်။လက်ရှိတနင်္ဂနွေဆစ်ဆောင်စခန်းမှာအေတောင်စု330လူဦး600ကျော်ရှိပြီး အဒီဆရှင်ပြသူတွေရာ2018ခုနှစ်ကချင်လွတ်လပ်ရေးတက်မနော်ခရိုင်နဲ့စကောင်စီတို့ကြားတိုက်ပွဲပြင်းထန်လာတာကြောင့်အောင်လော့နောင်ယန်ဆူအောင်စားရီကြူရကနေထပ်ဖြည့်တင်းချောင်းလာကြတဲ့ပြသူတွေဖြစ်ပါတယ်။ရှမ်းပြည်နယ်တောင်ပိုင်းညောင်ရွှေမြို့နယ်အင်းလေးတကမင်းချောင်းအနောက်ယားမှာပြူစောတိနှစ်ယောက်ပြစ်ခတ်ရှင်းလင်းခံလိုက်ရတယ်လို့ဂျေးရွန်နေပြသူတွေကပြောပါတယ်။အသေးစိတ်အခြေအနေကိုတော့တည်င်းနယ်မီဒီယာကွင့်ရဲ့တည်င်းဌာနကကိုအောင်နိုင်ကတင်ဆက်ပေးထားပါတယ်။ ဒီစမလာ6ရဲ့ညနေ6နာရီဝန်းကျင်အချိန်လောက်ကမင်းချောင်းရွာဝင်လမ်းမယူပေါ်မှာဆက်ကြီးကောက်နေတဲ့အချိန်မှာပြတ်သက်ခံရတာလို့ဂျေးရွတ်นี่မြို့သမီးတယောက်ကပြောပါဗျာ။သူတို့အနေနဲ့တက်တယ်လို့ရှိရင်ဆက်ကောင်စီကိုတော်တော်ဒီ information ပေးတယ်လို့ရှိရင်တွန်းအပ်ပေးတယ်။နောက်ပြီးတော့မှဒီဆက်ကောင်စီကဖမ်းမယ်အင်းလို့သူကစုံလိုက်လမ်းပြပြီတော့မှသွားတယ်ပေါ့နော်။ ကွာဒီမြွေဆီသမားတွေလည်းတော်တော်ကအဲဒီဆက်ခြေကောက်တဲ့ဟာရှိတယ်သူတို့ကနေဒီမှာဆက်ခြေကောက်တယ်တကယ်လို့ဆက်ခြေမပေးဘူးဆိုတော့ရှင်ဒီအခွန်ပုံစံမျိုးပေါ့နော်အခွန်မပေးတဲ့သူကဖမ်းတယ်အခွန်မပေးတဲ့သူကိုဆွတ်ပေးတယ်ပေါ့နော်ပြီးလို့ရှိရင်ဒါဟိုဟာဒီလိုမျိုးခုနကလည်းလမ်းကစားဝိုင်းကသူတို့ပါတယ်ပေါ့နော်သူတို့နောက်တစ်ခုကအာယူရနယ်မှာပေါ့နော်သူတို့အာအနာဘော်တာအပြကြကြတယ်ပြူစော်တီနှစ်ယောက်လုံးကတနန်းနဲ့ဆက်ခြေလောက်ပြစ်ခတ်ခံရပြီးတဲ့နောက် အခင်ဖြစ်တဲ့နေရာမှာပဲပွဲချင်းပြီးတေဆုံခဲ့တာပါတေဆုံသွားတဲ့ပြူစောတိနှယောက်ရဲ့အလောင်းတွေကိုတော့စစ်ကောင်စီတပ်ကအင်အား30လောက်နဲ့လာရောက်တဲဆောင်းထားတယ်လို့ဆိုပါတယ်တေဆုံသွားသူတွေကအသက်55နှစ်ဝန်းကျင်အရွယ်ပြူစောတိကောင်းဆောင်ဦးအောင်စိုးတွင်နဲ့နောက်လိုက်တပည့်ဦးကျော်ဟိန်းတို့ဖြစ်ပါတယ်သူတို့နှယောက်ကစစ်ကောင်စီကဖျက်ထရတယ်လည်းနဲ့အပြေဆုံနဲ့လူသူကိုချင်းချောက်ရန်ငါးနေသူတွေဖြစ်တယ်လို့ဒေတာကနေရာဆိုပါတယ် ကရိုနီယောကဆဲအနာတိမ်ပြည့်တဲ့နောက်ပိုင်းစစ်ကောင်စီခန့်ရှမ်းပြည်နယ်တာယန်သားရယာဝင်းကြီးဦးအောင်ကြည်ဝင်းရဲ့တပည့်ဖြစ်တဲ့အင်းလေးပျူစောတိဥခရညင်ကြီးထုံးခေါဖိုးတာထုံးနယ်ဥဇော်လတ်တို့ရဲ့စစ်တင်နာပေးမှုတို့ကြောင့်ပျူစောတိတွေဖြစ်လာကြတယ်လို့နီးစပ်တဲ့အမျိုးသမီးတစ်ယောက်ကပြောပါတယ်။ကွဒါဒူတော်ဆွန်နတ်တော်ရဲ့အစီယုံခုတိမ်တွင်းမှုပြောစုံမှုတွေပေါ့သူတို့ကအဲဒီအွန်ဆိုလနဲ့ချုံခင်းကပျူစောတိဆော့မျိုးဖြစ်လာတယ် ပြန်ရင်တိနောက်ပိုင်းရရထဲမှာဒီလောင်ကစားဝိုင်းတွေကိုရဦးစီးလုံတာတွေရဒီအောင်စုံတွေတော့ပဲဦးစီးပီလုံတာလို့ချင်းဒီဆက်ကြီးလဲသလိုပဲကောက်တာဘောနော်နောက်ပြီးတော့မှာဒီဟာတခြားဒီပြည်သူလူထုတွေအပြစ်မဲ့ပြည်သူလူထုတွေခိုင်နဲ့ဦးဆောင်မှုဒမှုနေတာဘောပြူစောထိနှစ်ယောက်ရှင်းလင်းခန့်မှန်းနေပတ်သက်ပြီးဘဲဖွဲ့စည်းရအမှာထုတ်ပြန်ခြင်းမရှိသေးသလိုဘသူဘဝဘဲဖွဲ့စည်းရပြည်သက်သွားရဲဆိုတာကိုလည်းမသိရသေးဘူးလို့ကြေးရနှစ်ပြည်သူတွေကပြောပါတယ် ပြီးခဲ့တဲ့2022ခုနှစ်မေလ9ရက်နေ့ရလဲအင်းလေးဒေတာဟဲရယောမပြုစောတီစစ်ကောင်စီတရင်ပေဦးရမြင့်နဲ့တမက်ဖြစ်သူကိုကျော်စွာတို့နှစ်ယောက်လေတန်းထောင်ဈေးမှပြခတ်ရှင်းလင်းခံခဲ့ရမှုပါတဲ့ လက်ရှိဆင်နွယ်နေတဲ့ဒေါ်လာရေးဟာ Federal Democracy ပြည်ထောင်စုတရားစီဆော်ရေးအနာဂတ်အကျိုးစီးပွားနဲ့အမခန့်ချက်ဖြစ်တဲ့အတွက်စစ်ပွဲတွေများလာရင်နားလေကြဖို့လိုအပ်တယ်လို့ပြည်အမျိုးသားအစည်းအုံးကရအညီဥက္ကဋ္ဌဘသူသောခွဲထူးဝင်ကပြောဆိုလိုက်ပါတယ်အသေးစိတ်ကိုတော့တည်င်းတဲ့မီဒီယာကွင့်ရဲ့တည်င်းဌာနကကိုစောဘူးရတင်ဆက်ပေးထားပါတယ်ပြည်အမျိုးသားအစည်းအုံးခင်ဥက္ကဋ္ဌဘသူသောခွဲထူးဝင်က စနေနေ့ကကီးမဒာနဲ့ပြည်သူလူထုစီကိုပြောကြားခဲ့တဲ့တင်းစကားထဲမှာအခုလိုထပ်သွင်းပြောကြားခဲ့တာဖြစ်ပါတယ်။တော်လင်းညာစုတွေတိုင်းသားတွေအနေနဲ့ခိုင်မာတဲ့ဆုံးဖြတ်ချက်ပြုဝရတဲ့ခံယူချက်တွေနဲ့ဒီခေတ်ကာလမှာရှက်အနာရှင်သဆူရှေမှုကိုအဆုံးတတ်ဖို့ဖြစ်ပါတယ်။ကျွန်တော်တို့ခေတ်မှာအဆုံးမတတ်နိုင်ကျွန်တော်တို့တိုင်းသားပြည်သူတွေရဲ့လုံးရဲ့အနာဂတ်ဘဝရဲ့ရည်တည်ရေးအတွက်အာမခံချက်မရှိနိုင်တော့မှဖြစ်တဲ့အတွက် စစ်ပွဲတွေများလာရင်တော့ကျွန်တော်တို့နားလည်ရမှာကတိုင်းသာပြည်သူတစ်ရက်လုံးရဲ့အနာဂတ်အကျိုးစီးပွားနဲ့အနာဂတ်အမကန့်ချရနိုင်အောင်ဖြစ်ပါတယ်။သူရဲ့မိကွန်းထဲမှာစစ်ကောင်းစီတဲ့ဟာ တော်လန်ရဲကိုဖြိုခွင်းဖို့အတွက်လက်낵ကြီးတွေ၊လင်းရင်တွေကိုအုံပြုတ်ပြီးတိုက်ခိုက်နေတဲ့အပြင်ပြည်သူလူထုကြောက်လန့်အောင်အင်အားအလုံးကျုံသုံးပြီးတော့တိုက်ခိုက်နေတယ်လို့ဆိုပါရယ်။ဒီလိုလို့ဆောင်တာဟာသူတို့ကိုတော်လန်ရဲအင်အားစုတွေကတိုက်ခိုက်ဖြက်စီးလို့မရဘူးဆိုတဲ့သဘောမျိုးထင်မြင်အောင်လှုံ့ဆော်တာလို့ပြောပါရယ်။စစ်ရေးအရတိုက်ခိုက်မှုတွေပြင်းထန်နေပေမဲ့လည်းကရင်တစ်မျိုးသားလုံးနဲ့ကရင်အမျိုးသားအစည်းအရုံး KNU ရဲ့နိုင်ငံရေးဟီမင်းချက်ဖြစ်တဲ့လှုပ်လှဲ့မှု၊ဒဏ်ညူညီများမှုကို့ချင်မကိုဖန်တီခွင် ကိုယ်ပိုင်ပြဋ္ဌာန်းခွင့်အပြည့်အဝရှိတဲ့ပြည်ဓမ္မမဟုတ်ကိုတူးလေးထူထောင်ရင်းနဲ့ Federal Democracy ပြည်ထောင်စုတည်ထောင်ရေးတို့ကိုအကောင့်ထဲပေါ်ဆောင်နိုင်အောင်လှုံ့ဆော်သွားမယ်လို့ KNU အုပ်ထကပြောပါဗျာ။ဒီလုပ်ငန်းနဲ့ပြည်ဝအောင်မြင်ဖို့အတွက်ဆိုရင်ကျွန်တော်တို့ရင်ဆိုင်ရမှာကမဟာလူမျိုးကြီး၀ါဒနဲ့အာဏာရှင်စနစ်ပဲဖြစ်ပါတယ်။ဒါကြောင့်အရင်အမျိုးသားအစည်းအုံးအစည်းအဝေးတွေဖြိုးဖြက်ပြရမှာကရင်ဆိုင်ဖြေရှင်းရမှာက စန့်ကျင်ရမှာကဒီနိုင်ငံမှာရှိနေတဲ့မဟာလူမျိုးကြီးဝါဒနဲ့ဆက်အနှရှင်စနစ်ဖြစ်ပြီးဖက်ဒရယ်ပြည်ထောင်စုတည်ဆောက်နိုင်ဖို့ခိုင်ခိုင်မာမာရည်တည်သွားရမှာဖြစ်ပါတယ်ဒီဝါဒနဲ့စနစ်နှစ်ခုကိုဖြတ်တီးပစ်လို့မရရင်ဖက်ဒရယ်ပြည်ထောင်စုကိုတည်ဆောက်လို့ရနိုင်မှာမဟုတ်ဘူးအဲ့ဒီလိုပဲလွတ်လပ်ပြီးနိုင်ငံညီမျှမှုနဲ့ကိုပိုင်ပြဋ္ဌာန်း권အပြည့်ဝရှိတဲ့အရင်ပြည်ကိုလည်းထူထောင်လို့ရမှာမဟုတ်ဘူးဒါကြောင့်မဟာလူမျိုးကြီးဝါဒနဲ့ဆက်အနှရှင်စနစ်အမြင့်ပြတ်မှသာကော်တူးလေးပြည်နဲ့ ပြည်သူ့တွေအလုံးလူလားတောင်းတနေကြတဲ့ဖက်ဒရယ်ဒီမိုကရေစီပြဋ္ဌာန်းစုကိုတည်ဆောက်နိုင်မှာဖြစ်တဲ့အတွက်ရင်မင်းချက်တူပြီးဖြတ်သန်းမှုတူညီတဲ့တိုင်းသားလူမျိုးတွေအပြင်တခြားအဖွဲ့အစည်းတွေလည်းပူးပေါင်းဆောင်ရွက်ကြမှာဖြစ်တယ်လို့ဆိုပါရယ်။လက်ရှိကင်းပြီးနေအပါအဝင်တိုင်းသားပြည်နယ်အားလုံးနီးပါးမှာတိုက်ပွဲပြင်းထန်စွာဖြစ်ပွားနေပါဗါရယ်။တိုက်ပွဲဖြစ်ပွားရာဒေသကပြည်သူတွေဟာစစ်တပ်ရဲ့လူခွင့်ချိုးဖောက်မှုအမျိုးမျိုးကိုခံနေရတဲ့အပြင်နေရွက်ကိုစွန့်ခွာပြီးစစ်ဘေးလူရဒေသတွေကိုထွက်ပြေးတိမ်းရှောင်နေရပါဗါရယ်။ ခုနားဆင်ကြရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြမဆန်တော်ချင်းည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။